ောနာငါဘာတွေပြောသွားတယ်ဟင်အေးတီးဦးလေးမင်းပြောတာငါပြောတာမှမဟုတ်ငါဘိန်းနေစားပြီးတော့ပါစားတာဘာဖြစ်နေလဲမသိဘူးအကောင်နေလဲခြောက်လို့ဘိန်းနေတော့ပြီးတော့စဘူးနေအတိုင်းမှာတူတယ်မလိုက်မှနဲ့ဟောတာလူငယ်ဆိုင်ကြည့်လိုက်ပါပြိတ္တတစ်ဖွဲလုံးလူငယ်တွေပါအားလုံးလူငယ်တွေပါပြိတ္တဟုတ်ပါအသက်ကြီးတာဆိုလို့73ယောက်ထဲပါတာပါဟုတ်တယ်ရှိတယ်မှာ72ယောက်ဟမ်တစ်ဖွဲလုံးအားလုံးအကုန်လုံးလူငယ်တွေကြီးပဲအားလုံးလူငယ်တွေကြီးပြိတ္တတခြားကြီးအသေးချာကြီးဟောဒီဘက်ကကျင်းတီးတဲ့ကောင်လေးအင်းအသက်ကငယ်သေးတယ်ဟုတ်ပါနာမည်ကအောင်ကိုဖြိုးတယ်အောင်ကိုဖြိုးအရင်အလောက်က तू ကတစ်တော့ဦးစီးရာရှိဟုတ်တယ်အခုတော့အလုံးပြုတ်သွားပြီဘာဖြစ်လို့ရှားပြင်းနဲ့ထနောင်းပဲမခွဲတယ်လို့လေဟဲ့တတော်ပြရမှာဟိုးဟိုဘက်ကမောင်းတီးတဲ့ကောင်လေးမောင်းတော်တီးလေးရဲရင်မိုးတဲ့ရဲရင်မိုးဟုတ်လားဟုတ်ကဲ့နာမည်လေးကရဲရင်မိုးအသက်ကလည်းငယ်သေးတယ်ចောင်းသားចောင်းသားចောင်းသားပါခင်ဗျအော်စီចောင်းသားလားမဟုတ်ပါဘူးနွားចောင်းသားစီចောင်းသားလို့တော်ပြီသွားဆိုင်းစရာចောင်းပြောဆိုင်းစရာចောင်းပြောမယ်ပြိဿဟောဒီဘက်ကပမရီဆရာလည်းကြံလေးတယ်ပမရီလေးအဲပမရီလေးစပင်ကောက်ကောက်နဲ့ကောင်းလေးတရားကြီးတရားကြီးပါဗျအရင်တော့ကသူကចောင်းစရာဟုတ်ကဲ့ဒါပေမဲ့သူကအလုပ်တော့ပြုတ်သွားပြီဘာဖြစ်လို့ပြုတ်တာတင်းချိန်မရေးတတ်လို့ကောင်လေးတွေ့တီလို့လေးဟိုကလေးအဲ့တော့မရေးတော့ဘူးတော့မရေးတော့ဖြစ်တာဒါမဲ့ကြောင့်ညာလုံနေသေးအားလုံးပဲမင်္ဂလာပါမင်္ဂလာပါကျွန်တော်ဆိုင်အားလုံးလူငယ်တွေကြီးပါပဲအကုန်လုံးဖွဲ့စည်းထားတာလူငယ်တွေဆိုတော့အခစ်ဆန်တော်အားလုံးကြိုက်ကြပါတယ်ဒါကြောင့်အသည့်အဆန်းတပုတ်နဲ့ပိုင်စိုးဝင်ဒီလေးဝိုင်းနေကလည်းခမရတပုတ်အဆန်းဆိုတာထုတ်ပြလိုက်စမ်းဗျစကားတွေမများယူပြောသေးဘူးနော်မပြောနဲ့ဝါခိုင်ထားမယ်နော်လှုပ်စမ်းပါစူးစမ်းရှိမယ်ဟေ့စူးစမ်းစမ်းပါရွာသားကြီးရှီမျိုးတော်ကြီးကငင်ငင်တက်တက်အားပေးနေရနော်ဟုတ်ပါအဲ့တော့အကူကဒီလူမျိုးလေးဖလားဆိုင်ရဲ့နှစ်သားတာပေါ်လွန်အောင်တိပြခြင်းနေတယ်ဟေ့လှုပ်စမ်းဝါခိုင်ထားမယ်ဝါခိုင်မိသားဟေ ပရိသတ်ကဒီလူပြောတော့ပရိသတ်ကပြင်းတာအိတ်ချင်းနေဟာဒါတော့မှန်နေကွာညီလေးနေပရိသတ်မပြောနဲ့ဟိုမှာတိုင်လင်းမိနေတဲ့ဆရာတော်ကရုံးလေးတောင်မှဇံရနေပြီထင်တယ်နေဆိုင်စင်ရငါတို့ကအလိုက်သိရမှာဘာတော့ပရိသတ်အကြိုက်ကိုသိရမှာအဲဘယ်တော့ဆိုင်အဖွဲ့ကလည်းအကုန်လုံးကခစ်လူငယ်တွေကြည့်ပဲဆိုတော့ပရိသတ်ကလည်းနော်ခစ်လူငယ်တွေများတယ်အားလုံးခစ်လူငယ်တွေများတယ်အဲဒါဆိုရင်နော်ပရိသတ်လည်းအပြင်းပြေကွာနော်ခစ်လေးနဲ့ဆိုင်စင်မယ်ဩခစ်နဲ့ဆိုင်စင်ပါခစ်လေးနဲ့ဆိုင်စင်လှုပ်စမ်းအဒွမ်းဆရာဟောဘာဒွန်းဆရာဖေးวะအော်ညာဒွန်းဆရာဘေးသွားနေနေမသိဘူးရပါတယ်ဆရာဘာအခုမှတော့ဒူတောင်းလုံနေတာမလို့တော့ဘူးသွားအော်ဟုတ်ပြီစိတ်ကမရဘူးခုဆိုဆိုဆိုလဲမှာအော်စိတ်ကမရဘူးတကယ်အားကျတော့စကားစိတ်ကတအားကြီးတာချီတောင်းမှာတော့ဒရုံနဲ့ပါရင်ပါနှစ်တုံးပါရင်ဒရုံကောက်စားတဲ့ကောင်ဟုတ်ကဲ့ကျွန်တော်သုံးတုံးဆိုသူ့ဒရုံကြီးဦးမှာတော်ပြီဒါဆိုဒီဘက်ကရှိနေတဲ့လူလေးနဲ့လှုပ်ပေးမယ်ဟုတ်ပြီကွာပျောက်ပြီပြီနော်ဟဲ့ကောင်လေးမင်းအဖေလေးကိုကြည့်နော် OS ကိုမီတွေ့ကြည့်မနေနဲ့အလုတ်လုံနေတာတခြားကြည့်ပါအမမဒီအလုတ်တဲ့စိတ်ဝင်စားပါဆိုင်းစရာကိုမြူးသွားလို့ဆိုင်းစင်မလို့เนาะငကြံတိုးလေးမြန်မြန်လေးတီးလိုက်မင်းသမီးကပါသေးတယ်အငိမ့်ကပါသေးတာဖြစ်သည့်အတွက်မြန်မြန်လေးငကြံတိုးငကြံတိုးမြန်မြန်လေးအော်ယာဒူးလူကပိုးသွားတယ်ဗျာဒီလောက်ကြီးမြန်မာတော့ငါဘယ်နေရာသွားဆိုပါမလဲမင်းကဒီလောက်ကြီးတော့မသိဘူးလားအမှုပညာမှာအမှုပညာမှာလောက်တယ်ဒါလေးတော့မသိဘူးဒါကြီးကမြန်လို့နေတာဖြည်းဖြည်းလေးလို့ဖြည်းဖြည်းလေးဖြည်းဖြည်းလေးလို့သဘောပေါက်တယ်နော်ဖြည်းဖြည်းလေးဘာမှမသိဘူးကွာမြန်ရင်မြန်လို့ဖြည်းဖြည်းလေးနဲ့ဖြည်းဖြည်းလေးလောက်လိုက်ဖြည်းဖြည်းလေးတော်လူတွေလာနေမယ်ဟေ့ဟေ့ဟေ့ငါကြီးမခိုင်းနေအောင်အဲ့ဒါတော့ပြန်ချဟေ့ဟေ့မတက်လို့ငါမင်းခိုင်းနေတာပေါ့ကွာဟုတ်ကွာငါတီးတာငါကငါတီးမှာပေါ့ကွာမတီးတဲ့လို့ငါမင်းခိုင်းတာပေါ့ဟုတ်ပြန်ခတ်ပေါ့ဗျာဟဲ့
မင်းငါမသိရလို့ငါမင်းကိုခိုင်းတာငါသိတယ်ဖိုင်းတော့မထနာတော့ထိမှန်တော့ကစားအဲ့တော့ဖားပါပြောစားဟဲ့မလာမမတော်တော့ဟုတ်ပြာမာလမကတော့မကြောက်ရရစိုက်တယ်ကောင်းကြောက်ရကွာစိုက်ထိုင်စိုက်ထိုင်မင်းတို့ကောင်နေဘာဖြစ်နေရတော့ဟဲ့ကဟေးငါလဲစိတ်ထိတ်မင်းလဲရှော့တော့ဟောကြမင်းနဲ့ဟာနဲ့ညားလိမ့်မယ်ဟောပြညီစတာလာလို့လာလို့လည်းရဘာဖြစ်နေရတော့မင်းတို့ကမင်းမိုင်းဟောရဟောရတောင်ရှိဘုရားကြည်သေးတာမဟုတ်ဘူးကကျွန်တော်ညီတွေသွားပြီးစိန်ခေါ်နေတာဩမာကျွန်တော်စိန်ခေါ်နေတာဘာလို့လို့တော့ကောင်းရစားနေတာဟောပြမင်းကိုဘသူကညံစားလို့တော့ဟောရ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 ဘောင်းပြီးချောင်းမာတော့တော့မှကြွကြကုန်တော့မှာချောင်းပရိသတ်ကြီးနန်ရိုးတွေကြွစင်းကုန်ဟေးမအောင်မနာဟောအဲ့ဒါကြောင့်ကိုစိန်ခေါ်နေတာဟောပြဟောရတော့ရီလဲကြွကြကုန်တော့မှာဟေးညီစတာဟောပြမင်းကိုဒါမင်းပရိသတ်ရှိမှအရှက်ခွဲတယ်လို့မင်းကိုပြောရင်လေမင်းကြိုက်မှာမဟုတ်ဘူးအဲ့ဒါကြောင့်ကိုရန်စနေတာဟုတ်ပြရန်စနေတာမဟုတ်မိကိုတာကခင်မမီနေတာခင်းနောက်ကြနေတာဘာခင်းနောက်ကြောက်ဘာခင်းနောက်ဟုတ်ပြပမရိငါညီလေးကထိုင်းမှာ10နှစ်နေလာတာအဲ့ဒါဘာဖြစ်လို့ထိုင်းစကားပြောလိုက်တာအဲ့ထိုင်းစကားပြောဟုတ်ပြထိုင်းစကားပြောလိုက်တာဟာထိုင်းစကားပြောထိုင်းစကားကိုကြုံလဲတယ်ဟုတ်ပြမင်းမယုံဘူးလားကြုံပါဘူးမယုံရင်မေးကြည့်လိုက်မေဗမာလိုမေငါညီလေးထိုင်းစကားလိုပြောလိမ့်မယ်မင်းအောင်အင်ကြီးပြန်ဝင်မှာကြောက်ပလပြည်ပြီဟောဒီပရိသတ်ကကြောက်ပြီးပြန်သွားမှာဆိုအေးယာဗလာနင်းနေနော်စမုတ်တိုင်းပါဦးလာမလို့နဲ့ချိန်လာမခေါ်နဲ့ဒါမျိုးတော့မရဘူးအေးယာကွန်းရဆိုင်ကဒုတ်ထိုးတဲ့ဟာကြီးကြာနေတာပဲဟဲ့လောက်တယ်ဗျာညီစတားညီစတားပဲရှိတယ်ဆိုင်ရစတားဟိုမှာတီးရဒီမှာတီးရမယ်ဒါမျိုးလာမလို့မေဘာပြောတာထိုင်းစကားပြောထိုင်းစကားပြောဟုတ်လားထိုင်းစကားပြောတာညီလေးဟောသေးချာလားသေးချာတော့မင်းမယုံရင်မေးကြည့်လိုက်ငါညီလေးကထိုင်းလို့ဖြေးလိုက်မယ်ကျုပ်ကိုရန်စတာမဟုတ်ဘူးဗျ။ဩမင်းကလည်းမင်းကိုဘသူကရန်စမှာတော့ငါညီလေးရဲ့ရင်ချေးပီးစားလိန်မာပီးစားရန်စတော့မှာတော့ဩငါညီကျုပ်ရဲ့ဗလာရန်စားရင်ခမသိကဲဟုတ်ပါ යි ကွာဖြည်းဖြည်းပြောပါမင်း WhatsApp တွေစင်းတာကိုဒါမလုပ်နဲ့မိုက်တယ်ဗျ။အော်ယာမျိုးလုံးရဲ့လည်းကြွကြတော့မှာထိုင်းစကားပြောတော့ထိုင်းစကားပြောလိုက်တာဒါဆိုမယုံကျုပ်ကိုတတ်တယ်ဗျ။ကဲမင်းဘာမေးချင်တော့မေးကြည့်လိုက်အဆွင်ဟေးဟုတ်ပြီဟဲ့အမေငါ့ကိုကြည့်ရင်ရချော့အမေကြည့်နေပြေးလိုက်သူကလည်းမားနေတယ်ကျွန်တော်ညီပြေဖျက်ချောင်နေတာရတယ်ပရိသတ်လည်းဟုတ်လားမဟုတ်လားမေးမယ်မေးလိုက်သူထိုင်းစကားတက်တာဟုတ်လားမဟုတ်လားမေးကြည့်လိုက်ဆက်မရန်စတာလားဘာလားဆိုတော့ကျုပ်စမ်းသပ်မယ်ဒါဆိုရင်ဟင်ထိုင်းလို့မင်္ဂလာပါပြော့ပြရအောင်အားတည်တယ်အဲ့ဒါတော့ဆောဒီခါကဲတွေ့တယ်မဟုတ်လားပရိသတ်တော်မှမင်းသိလို့ရှင်းနေပြီသဘောကျနေပြီထိုင်းလို့ပြောလိုက်တာအဲ့ဒါမသိဘူးဗျာကျိုးအဲ့ဒါကျိုးကိုရန်သားဆိုပြီးကျိုးကစိတ်ဆိုးနေတာဒီကောင်ကဗုဒ္ဓဝုဒ္ဓတာကိုမရှိတာဗုဒ္ဓဝုဒ္ဓတာဟိုဗုဒ္ဓဝုဒ္ဓတာပါဟဲ့နေတယ်ကွာမင်းကအခုစိတ်မဆိုးနေတော့ညီကမသိလို့မင်းပြန်တောင်းမလာဘူးငါညီကိုမင်းကိုကြီးထိုင်းလူကြီးညီကမသိလို့ကိုကြီးကိုစိတ်ဆိုးမိတာစိတ်မဆိုးနေတော့ကိုကြီးကတော့ကတော့ဟဲ့ဘာလို့လဲထိုင်းကအဲ့လိုပြန်ပြီးတောင်းမန်ထိုင်းတောင်းမန်နေအမေကလည်းထိုင်းလိုတောင်းမန်တာတီလာမတီပဲနဲ့ထိုင်းနဲ့တစ်ခေါက်မှမရဘူးပဲကတာကတာနှစ်ခါကတော့နေပြီခင်ဗျာထိုင်းလူမျိုးကြီးမေးကြည့်လိုက်မင်းတစ်ခါတော့လောက်ပါဦးမင်္ဂလာပါလို့ဆာဝရီခာဆာဝရီခာကဲတွေ့လားဟုတ်တယ်ဟုတ်တယ်ဒါဆိုရင်ထိုင်းလိုရွာသားကြီးရွာလို့ပြောပြတာမှာထိုင်းမိုင်းနာဟဲ့တွေ့လားထိုင်းလို့ရွာသားကြီးရွာကဟိုင်းမဟာလားအဲတွေ့တယ်နော်အမေငါကြီးတက်ပါလေအဲဒါဆိုရင်အလူတကကြီးဥတင်မောင်စုကိုထိုင်းလို့ပြောပြတယ်မှာကိုထိုင်းမောင်အော်နာဥတင်မောင်စုကိုထိုင်းမကော်နာဒုမောနာအဲဒုမြန်မာလိုကြရှေပါဟောဒါထိုင်းလို့ဥတင်မောင်စုအဲအလူမကြီးဒေါခင်ပြုံးကိုထိုင်းလို့ပြောပြတယ်မှာဩမနာအာဩမနာကနာဟောဒါဒေါခင်ပြုံးတွေ့တယ်မဟုတ်လားမထာနာဒေါခင်ပြုံးခင်ဗျားနာမည်အဲ့ဒါအဲ့လိုလားရှိစမ်းမိကြမေးဘာတွေသိကျင်နေလဲအဲဒါဆိုရင်ပရိသတ်ကြီးကိုစားပြီပြီလားလို့ထိုင်းလူပြောပြတယ်မှာထုံမအနိုင်အော်ထုံမအနိုင်မတွေ့ရမလားဟာမင်းစိုက်ရမေးလဲငါကြီးလေးအကုန်ဖြေးနိုင်တယ်စားပြီပြီလားကိုထိုင်းဝမနာဟုတ်ပါပြီဟုတ်ပါပြီဒါဆိုရင်ပရိသတ်ကြီးပရိသတ်ကြီးရဲ့ကျွန်တော်ရဲ့အကိုရဲ့ထိုင်းလူလေးမိတ်ဆက်ကြည့်မယ်สวัสดีค่ะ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 ค่ะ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 มันดาลีเบ้ดิหนุฎิจิ้มเมฉိတ်တော့มาဗျာဟုတ်လားเอ๊ะအဲ့ဒါဆိုရင်ကိုကြီးဟောဒီပြိတ္တကြီးเนี่ย
ကျွန်တော်တို့တွေ့ရတာအင်မတန်မှဝမ်းသာပါတယ်ဆိုတဲ့အကြောင်းကိုထိုင်းလူတွေပြောပြသမှာထိုင်းလူပြောပါညီလေးပြောလိုက်မချမ်းမချမ်းမဲမဲလုပ်ပင်ခဲမဲမဲလုပ်ပင်ငါဟုတ်ဆရာငါဟုတ်သူဆရာဟုတ်ပါငါဟုတ်သူဆရာတော့ညီစတာထိုင်းကောင်ဟာဘူးလို့ဆရာတော်ရဲ့ငါတို့တော့မင်းဘယ်သူမှမဆွဲဘူးအခုနကမဲမဲလို့ဖင်ကလို့ဘာမှလို့ကြက်လိုက်တယ်ဟုတ်ပါမင်းခက်ပြီမင်းမင်းကိုဆဲနေတယ်လို့မထင်နဲ့ဟိုဘက်ကညီလေးကထိုင်းစကားလို့ပြောလိုက်တာရွာသားကြီးကနော်ပရိသတ်ကြီးကိုတွေ့ရတာမင်္ဂလာပါလို့ဖြေလိုက်တာဆဲတာမဟုတ်ဘူးမင်းကဆဲတာမဟုတ်ဘူးဆဲတာမဟုတ်တော့ဩဗျာမင်းကိုဘယ်သူကဆဲမှာတော့ပရိသတ်ကရှိမှရင်ရင်ကြီးကြီးအားပေးနေတာဘယ်သူကဆဲမှာတော့ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ပြန်မေးကြည့်လိုက်မယုံရင်ဟိုတခါလောက်ဟောဒီပရိသတ်ကြီးနဲ့တွေ့ရတာအင်မတန်မှဝမ်းသာပါတယ်ဆိုတော့တစ်ခါတော့ပြပြပါအောင်မကြမ်းမကြမ်းမင်းမလုပ်ဖက်ကမင်းမလုပ်ဖက်ကဟာငါ့ကိုဘယ်သူကဆဲရလဲနေလာဟဲ့ကတခါဆဲဘူးဟောတဲ့ကွာမင်းငါ့ကိုဆဲလို့ဆဲနေတာကွာမင်းနားမရှိနေတာညီစတားရဟောတဲ့ဦးတော်မင်းဘာမှလို့ရှင်းချင်းလင်းလင်းမင်းမလုပ်ဖက်ကနဲ့အဲ့ဒါအဲ့ဒီပြဿနာတော့ရှာရှာရှင်းရှင်းရှင်းမယုံဆရာမဟုတ်နဲ့စကားကိုသွားတဲ့နားမထောင်နဲ့နားတဲ့နားထောင်မဟုတ်ဘူးကျွနာနားဟာမင်းငါသွားကြောင်းပြောမှာမင်းရီရမှာလားဟောဒီပြိတ္တကငါဘလို့ခေါ်တော်မင်းပြိတ္တကငါရဲ့အပြုံးလေးနဲ့ကိုကြည်နှံ့နေတာညီနေနော်တို့ရွာသားကြီးကသခေါဆိုရင်တိတ်မကြိုက်ဘူးမင်းချောပြီးသားလည်းတည်တယ်စိုက်စရာချောလာတယ်တည်တယ်ငါတယောက်ကိုစိုးတာအဲ့လားလေးကိုငါရင်းနှီးမှခံစားရတော့ဘလူးတော့နေရမဟောရပတ်အောက်ကပန်းမာကြီးဟာပြိတ္တတခါတည်းပြောမယ်နော်စိုက်စရာကြီးခဏလေးတော့ကိုပြကြအဲ့စကားလေးကိုကိုထိုက်လို့ပြောပြအောင်တော့ဩဟိုမှာဆိုင်းစရာကလည်းချောတယ်ပိုက်တကွန်းနဲ့တူတာကြီးဟုတ်တယ်ခိုးဘက်ကလူရှင်တော်ကလည်းချောတယ်အမလေးတို့ကရှင်မွေလာနဲ့တူတာချောတော့လေသူတို့ကပရိသတ်တွေလည်းအများကြီးနော်ချစ်မဲ့သူတွေလည်းရှိတယ်ဟောဒီကစတားကြီးကလည်းရုပ်ကလည်းစူသွားကြီးကလည်းခေါ်တော့ချစ်မဲ့ကြိုက်မဲ့သူကလည်းမရှိတော့အားငယ်တာပေါ့နော်အဲ့လိုလိုရုပ်ဆိုးတဲ့သူနဗီလေးမှာအားပေးပဲဒီချစ်ပေးမဲ့သူရှိမလားရဲ့ဟုတ်ပါရဲ့ငါမြည်ရဲ့ဖွာရှိပါလေအဖွာကြီးအိမ်နဲ့ခေါ်ပြီးခံသိမ့်လွတ်လိုက်မယ်အဖွာတဲ့နူရဲ့အဲစာဝတ္တကာစာဝတ္တကာအဲထိုင်းလူမျိုးရကြမိတာမှဆိုလို့မိလိုက်မင်းကိုဆဲတယ်လို့မထင်နဲ့မင်းနားမရှင်းတာတေချာပြန်မေးကြည့်လိုက်ဒီတခါဟာဟုတ်ပြီစာဝတ္တကာစာဝတ္တကာဟာဒီပရိသတ်ကြီးနဲ့တွေ့ရတာအင်မတန်မှဝမ်းသာပါနဲ့ဝမ်းသာပါချမ်းမချိုင်းမချမ်းမဲမဲလေဖကမဲမဲလေเอ้ยดูยาๆยาบิยาบิโหยาบิไม่เซ่บ่วูบิโยนี่วันน่ะวายซุนจังเป็ดๆมาอมจัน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 เมมเมลุเพ็งแกเมมมาอีเพ็งแกเมมมาอีเพ็งแกเมมเมเพ็งแกโอ๊ะบ่ามาช่อเซ่บ่าမျိုးတော့ลาမလုပ်နိုင်မရဘူးมิสเตอร์ซิโอคณะคะซิโอคณะแกซอบ่าပြောတာแลโกซาวยูคณะไกโอ๊ะบ่าเนาซู้เป้งโกลุกซอเดเมไทหลูเมโบโลรีใจหมอกซอเมคันไล่ไปเป้ซิโอคณะไกมิสเตอร์ซุยอกนาไกซาวยุกนาไกอ้าไม่ไกกูเจนิสตาครับเดี๋ยวบอกกว่าเมียอะกูเตียชิออมเมี่ยวไปบีซ้ํามาอูกว่าเมียแหละอ๋อโอเคเสียเมียอะกูลุงเหงเลลุชินนอลีลุงเหงเลขอท่าดาเมียอะไลกันไลกันดาซายเอกริบาปริดาเปียวไลซันดาซายเอกริบาซายเอกริบาดาซายเอกริบาปริดาเฮียยะญัสสีเลเนี่ยล่ะเลบ้องเสียชิโตซินโอเคเสียดาซายเอกริบาปริดาดาไซอีกดิบะชิโตชินอ๋อดาซีเว้งาเปียชิโตชินกูเข้าจ่าတော့มาเปียโอ้เปียดิกองบะมาสกากูกูเมเลเลปัปปะไม่ชิอูเลเลพ้องๆบาเฮ้เอ้าบ่าวเลเลปัปปะเฮ้เอ้าบ่าวเฮ้เอ้าเฮ้ยยะเมโหซ้ายซิสาตากูชิโตชินโลပြောเนเมบาริลุ่งเนี่ยละอ๋อไอ้ติโลยั่วแหละเมตีอาชิออนเนาะลุ่งเสร็จมามาเมชิอ่ะเมลุงเหงเลผิดไปเมจูซาบันซาตีนี่ล่ะญีเลโอเคกูทาไซอีกริบายูมิวจั่วๆลิ้นเนี่ยลุ่งเสร็จมาจนเสียป่ายซ้อหวยตีโดดาปฏิเสธทาไซอีกริบาตะไมค์ฉีสิไล่ดอไตบีฉีดาฮอดีไซมาเป็นเฮ้ยอ่ะอใจเตื้อกว่าเมซ้ายเนี่ยเมงามิวมิวจั่วๆเนี่ยสิมีซันลุงงาပြောနေတာมิวจั่วยังบลูดิผิดเนี่ยเมละก็บาดิผิดเนี่ยเหรอบาดิผิดเนี่ยเหรอเมเสียยูชิ่งไม่ใจไม่ใจเตื้อเมซ้ายเสียตันเจี้ยกูไม่ฉีเตื้อนี่เลยอ๋อโอเคจนเอาเปียงสินพี่บาเมครับเนี่ยโอเคปฏิเสธตัวตีอาชิออนลุงซ้ํามาอะกูสวัสดีครับกูตะจันโดเลโทรไปบ่ปกมันอล้อดอลีกูไล่ด่านี่มาใจดิอะไรโลซ่ามาเมี้ยชื่อมาตะจันนี่โอ้ไปซูวีลี่ไซเซียหอกกูช้อเด้เมียโอ้ไปซูวีลี่ไซเซียหอกกูช้อเด้เมียช้อน่ะเปียวไล่ซ้ํามาเนปงไทปงตีฉาจิหอกกูสะไตมิโอ้เนปงไทปงตีฉาจิหอกกูสะไตมิโอ้เม
Mẹ không mẹ lông chi lại ba chú mông nè đu ra mẹ không mẹ lông chi lại ba chú mông nè đu ra trời đất già là sai gì ào sa đa đi ra đó là chú mông nè cô đi ăn mấy bao chú mông chỉ đâu y chú mông mà chú mông không là sau chỉ đó là đắp bả là sâu đồng cây này này dùng không lâu phu đúng à xin cả thầy bảo phải đi cái mày sao đó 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 suy ra con sai xiao nhà chồng mông đấy đi xin sợ xin sợ nhau quyền bây giờ đâu sang qua đi ăn không nhà lông chi lại ba chồng mông nè đu ra âm ê na ra lê lù xin đi đã về cứ chiu phiêu li về sao đại à đi lâu chi giờ không nhà mù luôn nè bố ô mồ bảo qua mẹ à cô của mẹ nhau quyền bây giờ sợ cô à mẹ ông á xì đó luôn mẹ ông cô à á cô chín à nhỉ bây giờ chín nào á cô chín á cô chín à bố bây giờ á cô chín à mà cô chín à rồi mà đi bu phát hiện luôn quá nào cả à số rồi đi ê chín nào cô á cô luôn học bì bì à cô rồi ô cả đó bì hey hey à đúng จูซาตัวบีเอ่อเชี่ยมันเนี่ยซ่าตาเลยบาปุ๊บมาดีก็มาดีอากูเจินนี่ล่ะเนาะเมียคงเมียลงจี้ไล่ปากจุมมงเนี่ยดูดะอะแม่นารันลีลุซินนี่ดาเปกูจุมเปียวลีเปพ่อพะนารันลีลุซินนี่ดาเปกูจุมเปียวลีเปอีสะดากูจุนโทดะดูดะอะเหรอ cú chuẩn phiêu hóa bi à, cú đã chuẩn hóa bi, cú gan là lại lâu nữa bé, cú đi ăn mì na biểu ra, cái mấy bữa sáng chỉ bay ra thôi nhở, bé thấy mấy con siêu, nhỉ lì, yeah, cú không mà cái gì lại đâu nhỉ lì, cú nè nè, chỗ sao ba na đi lại đó, chui đi ta chui đó này nhỉ lì, ok, cú nào cả, nhân năng tàu bò vali ta theo lâu, chụp cái bây giờ nhở, ra biểu ra, phiêu nào anh lại mất đi, mất cái gì vậy, cú sáng bây giờ chui đi chuẩn đi ra ba la, đã mất lề bu, anh gọi anh lại mất đi, nhà này xí à. Ili, ya jono lobi me sia. Lobi kwa. Nyen na tok phwa li tethe no. Ah ya ba de sia, ya ba. Lobi lobi. Hey. Sai naw ga thamin da yi taw lai la de klei de. Ah alo mai ma na klei de. Sai sia chwe de thwat ni de. Sai sia nyen na tok pu yan atwa. Da pat tethe yu ka san. Yu ka lai sa ma kwa, yu ka lai sa no. Okay sia, toi lai ba me khmyar. Nga sai de takho du takhe pyo twar. Tiao the pyo bi, tiao the phi twar de lo tin na be no. Ya ba bi sia. E. Bí sao mà, à cô à, đi kiếm cái này cho nó được chú sa ban sa ti này nó, cho nó đặt chân mà mình na bu, cho nó chú sa ban sa ti ra, à cô nhà này cho nó, bây giờ cả nhà gì, chú sa ban sa ti trên nào, cô nào cái này cho nó chú sa ban sa ti lại đó, chui ta chui, bây giờ nó mày áo nó lâu nay bắt đầu luôn rồi, hiểu, bây giờ con hiểu mày ngáo hiểu, xe quay là hóa bia hiểu ngã, bắt đầu bao hòa đi hả hóa bia. Bí cái này quên rồi này, đàn này tao đã vô tuổi rồi. Hiểu, tu tu đã đã biết rồi. Bí cái này quên ha, nhân nó tao bảo mình đi cái luôn ha, ông mà ngon bí rồi, bây giờ mà đi ăn đồ đó mình ngon, xem mà quên này liền quá hiểu. Ok ok, xem nó quá. Xem xem chỉ lúc này. Ừ, đã đi luôn mà, đã đâu bây giờ chỉ cho nó tì la xin chào, xong khai là. Nhà nhà xin, à, bây giờ mà tì la xin chào nó bí cả. Tì la xin chào bây giờ sao đủ xài ngay cho nó quên là. Ai ôm nhạc không nhạc lâu chi lại ba chung mong nè chung mong nè tu ra đây nha nà nà lì lù xin nì đà bè cú chung biu lì bè hô bì bìa nâu khăn lì gà nì nì yè áo yè lì lì bè hô bìa nâu khăn lì gà nì nì yè áo yè lì lì bè hô bìa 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 Mình à, bà lưu yê, bà lưu yê. Nâu khá lì gù xế nì nà bè. Nâu khá lì gà nì nì yê, ông yê lì lì bè. Hò bì à, nhì sạch đà. Nâu khá lì gà nì nì yê, ông yê lì lì bè. Ông yê lì xuyên ngà, bà rít tà chì lê tì mà bè. Ông yê lì bù lì tà khu lọc cho nó, cho nó lưu bè mè nó. Đâu xa mà? Bà rít tà chì, cho nó tì chà chì thà nó, ông yê lì bù nó. Nhì lì rù yê, à cô xì gà nì. Tất chân lê lại, cô ba mà chị này chị xù bì rồi, tí tí chà chà lâu bì thà nó. Ông yê lì bù lì nó, bà rít tà chì, tí chà chì thà nó, mà nhìn lại phê nì mè nó. Hả lạ mê? Ờ, bà lý đó. Bùi quá chị. Ê! Bà lý đã đu bèo ra đi chá chị. Mày hả? À khu nè mẹ chính là ông cô cô yếp bèo. Ê! Ê ông. Ông yên linh à? Ông yên linh. Lê bí mà chết đá đu lý thu ra đó. Hết đi. Ê, ngá gà đi mà chí lại. Bà lý đấy. Chết đá đu mà bù. Bà lý đó. Bùi quá lý. Hết đi. Đá đu lý lâu bà. Sáng xì à nhếp bà đá. Sì, sì sà bì mẹo quý vị dân nhì lý.
ကိုဒါလောက်မှတီးအောင်ရှိတာငါချမှာနော်ကျိုးသားပါလားတီးမှာလောက်မှာမှာလောက်သားရှေ့ဆက်ပေးသားကျွန်တော်လည်းဆရာကိုပြေးပေးမှာမှာလောက်သားမှာအိုးနှုတ်ခမ်းလေးကနီနီရဲ့အောင်ရဲလေးလေးပဲဟုတ်ပြီဗျာနှုတ်ခမ်းလေးကနီနီရဲ့အောင်ရဲလေးလေးပဲရှေ့ဆက်လိုက်တော့အတမကောင်းတာသူပါပဲပဲပြုတ်တယ်လို့ပဲအတမကောင်းတာသူပါပဲပဲပြုတ်တယ်လို့ပဲညနာကြီးကိုကြည့်ရင်လဲကျုပ်ပြင်အတိုင်းပဲဟိုညနာကြီးကိုကြည့်ရင်လဲကျုပ်ပြင်အတိုင်းပဲကောင်းကြီးကိုသိချာကြည့်အဲ့ဒါငါခွင့်စီကောင်းကြီးကိုသိချာကြည့်အဲ့ဒါငါခွင့်စီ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 ဘာလုပ်တာဘာဖြစ်တာတို့ဘင်းကဆိုင်းဆီအောင်စော်ကားတာလာလိုက်ရလာခဲ့ဟုတ်ကဲ့လာခဲ့ဟုတ်ဘာလို့ဘာဖြစ်ချင်တာเสียครับเค้าเนี่ยกะลากะนี่ไม่จีบูล่ะจีบูเลยอ่ะกะลากะนี่แอชินเนี่ยมาฉ่าตาตวยบูล่ะเนี่ยโหลฉ่าจีบูโหลกะลากะนี่แอชินละตี้ทุ่ยฉ่าหิงลิโหลฉ่าจีบูโหลทีโหลแอชินพี่ๆลิล่ะสโลโมชั่นลิเนี่ยเสียแล้วย้ายจีนกะลาเนี่ยอ่ะโหลย้ายสโนโมชั่นลิเนี่ยย้ายย้ายขนาดโหสโลทีโหลส่วนเนาะไม่ย้ายเนี่ยโอเคฮอบี้สโนโมชั่นลิลาเมฉ่าเอาตัดเชล่ะสโนโมชั่นลิอะคาเดมี่ย่าเอาละโอเคอะคาเดมี่ย่าโอเคฮอบี้ซอซอกากะเปียไซเสียหมอขะเหมียวหนูอ่ะตูเหมียตาตะมีอแยกขันตาฮายีนะเปียไปบาเนี่ยเหรอตะตะโหจีละนี่แหละตะบอดิชื่อตะตะโหเมตตาดิท้าแห่ป้อไซเสียอ๋องเนี่ยซอซอกากะเปียตูเหมียตาตะมีตะคว้างคว้างแยกขันเต็มเลยยีนี่ล่ะตอไล่ดอกมาตอพี่ไซเต็งลงมาไล่เองเอ้ยอ่ะไอ้ไซเต็งอ๋องเนี่ยลุตะกาลุมางารุละกาตีไข่ทามูนี่ก็ได้ศีลนาท้าพี่มะเนี่ยเนี่ยโหลาดาเปียศีลนาท้าดาวงาตีงาน้าเลยငါ့ဘာအကြောင်းနဲ့ငါဒီလိုစော်ကားတာလဲ။ဆရာဆရာအဲ့လိုအကြည့်နဲ့မကြည့်ပါနဲ့။ငါအခုမှလာပြီးမျက်နှာချိုးသွင်းမပြနဲ့။မလိုချင်ဘူး။မင်းတို့လူရှင်လာတွေအချို့ငါသိတယ်။ဟုတ်။ပြောချင်ရပြောပြင်ဆိုင်းဆရာကိုနော်ဟိုလိုလေးတောင်းပန်လိုက်ဒီလိုလေးတောင်းပန်လိုက်ဆရာဆရာနဲ့ဆရာချင်းထန်နေအောင်တောင်းပန်တာရိုးနေပြီ။မလိုပါနဲ့။ဒီချိုးမျိုးလာမချိုးနဲ့။ဆရာဆရာရှိရနေအဲ့လိုမျက်နှာတီးနေမနေပါနဲ့ဆရာကျွန်တော်မနေတက်လို့ပါဆရာရဲ့မင်းလုံနေတဲ့ချိုးကဟုတ်လို့လားဆရာဆရာဘာလို့ဆရာကြည်နောက်ကျွန်တော်တောင်းပန်ပါနဲ့ဆရာရဲ့ဟာမင်းဘလို့တောင်းပန်တောင်းပန်ငါမကြည်နဲ့နိုင်ဘူးမင်းဘလို့တောင်းပန်ခြင်းလို့မကြည်နဲ့ဘူးပေါ့မကြည်နဲ့နိုင်မကြည်နဲ့သိဆရာကြည်နောက်ဆရာရဲ့လက်သီးနဲ့ကျွန်တော်ရဲ့မျက်နှာကြီးကိုထိုးလိုက်စမှာပါဆရာရဲ့ဆရာကြာသလားလို့ကွာဆရာရဲ့ရွှေလက်သီးလေးကိုဖမ်းပြီးဆရာကြည်နောက်ကျွန်တော်တောင်းပန်ပါမယ်ဆရာရဲ့တလောင်လေးနဲ့မင်းစော်ကားထားတဲ့စကလုံးအတွက်ကြည်ပြီလို့မင်းထင်လားမကြည်ဝေးသေးတယ်ညီလေးကျင်းနေသေးဘူးလားလောက်နဲ့ကျင်းနေနိုင်မကျင်းနေသေးဘူးမကျင်းနေနိုင်ဘူးလက်သေးနဲ့ထိုးတာမှဆရာမကျင်းနေသေးရင်ဆရာရဲ့ခြေတော်ကြီးနဲ့ကျွန်တော်ရဲ့ရင်ပတ်ကြီးကိုပိတ်ကန်လိုက်စမှာပါဆရာလကားကောင်ကန်းကိုကန်အောင်မမင်းတော်တော်ဆိုးတယ်ကောင်မင်းဟဲရေလည်းမထိုးမြေပတ်တာဟဲ့ဟိုဘာတွေမြင်တာတော့ဟဲ့ဆိုင်ဝေးကြီးမြင်လိုက်တယ်ဟုတ်ပြီဟဲ့လက်ထောက်လိုက်လို့အင်ကြီးကဒီမှာအင်ကြီးလက်ကျဲနေလို့ဂျိုင်းကဂျိုင်းမွေးမြင်လိုက်တာပြိတ္တမဲတမျိုးထင်လိမ့်မရှင်းအောင်ပြောမင်းမဲတော့မြင်လိုက်တာပဲဟာလေစကားမစားခမရဟိုနောက်ကကြက်ဦးငလုံးဘာလို့အထဲထဲတာတော့ခမုံစားတဲ့အလူမာကကျွန်တော်ကကြက်ဦးပြုတ်စားခြင်းနဲ့ဆိုလို့ကြက်ဦးပြုတ်စားခြင်းကိုမစားလေဘာလို့ခမုံစားရဲ့ထဲလာလို့ကြက်ဦးငလုံးကစိုင်းတီးနေတော့ကျွန်တော်ကနောက်မှာဆင်းပြီးစားလို့ကမသိတော့ဘူးမသိတော့တော့ကျွန်တော်မောတဲ့အချိန်လေးအောက်မှာရေခွက်လေးရောချထားတယ်ကျွန်တော်ရေလေးတောက်လိုက်အားရှိအောင်လို့ကြက်ဦးပြုတ်လေးစားခြင်းဟုတ်တယ်ဗျရှင်ကွန်းထဲမှာထည့်ထားတာဟုတ်တယ်ငါ့ကိုအထင်လွဲအောင်မလုပ်နဲ့နော်အဲ့ကြက်ဦးဗမာစစ်လောက်တဲ့ဦးသေးတယ်ဟုတ်ဟဲ့မင်းလိုက်ကြပါမင်းလိုက်ကြလိုက်ကြမင်းဟုတ်တယ်ခင်ဗျားတို့တအားလိုက်တာခင်ဗျားတို့နေရာကဟဲ့ Okay အချိန်နဲ့တိူးလားဟောမင်းပြုံးပြဲပြုံးပြဲလာမလို့ ਨੇ ချိန်နဲ့နိုင်မဲ့ပုံစံတပုံမှမတွေ့သေးဘူးဆရာဒါကမှမချိန်နဲ့တိူးလားချိန်နဲ့နိုင်မှုခင်ဗျာခြေထောက်နဲ့ကန်တာမှဆရာမချိန်နဲ့သိရင်ဆရာဟာလေဆရာရဲ့ခေါင်းကြီးနဲ့ကျွန်တော်ကိုပိတ်ဆောင်းလိုက်စမှာပါဟောကြာသလားလို့ကွာဟောဒီလိုဂျိုးဆွဲထားလိုက်မှာပေါ့ဦးပဲဟာဟဲ့ဒီဆိုင်ချီအောင်မင်းနွားနဲ့နိုင်ရလားငကြာကြီးဘေးမှမပြေးနဲ့အဲ့ဒါမစောကားလိုက်လားပြောလိုက်စမ်းပါငါမတ်တရရင်အေးစင်မတ်တရရင်မင်းစကားငါထားနားထောင်လိုက်ရလားမင်းငါဆောင်နွားနွားနဲ့နိုင်တယ်မင်းပြောလိုက်စမ်းခင်ဗျာလားခင်ဗျာပဲဟာအကိုဘာဖြစ်လို့တို့ညီလေးရဟုတ်ခင်ဗျာဟိုဘက်ကငရုပ်ပိကြဟုတ်ထင်းနေတာဟုတ်ဗျာညီလေးရအကိုကလည်းဒီဘက်ကလူငယ်လေးဖြစ်တော့မင်းငါမြောက်ပင်ပြေးတယ်မယ်ထင်လို့အားကိုလိုက်တာငရုပ်ပင်ကအဟုတ်ထင်းလိုက်တာညီလေးဒီဘက်ကတနခါမင်းရလကားထင်ဟာအေးပါကွာအကိုမှားသွားပါတယ်ညီလေးရလို့ပါနောက်တစ်ခါငါ့ဆောင်မင်းနွားနွားနဲ့မနိုင်နဲ့
ပြောလိုက်စမ်းဒီကောင်ပြောလိုက်စမ်းမနိုင်နဲ့မနိုင်နဲ့ငါမကြိုက်ဘူးအကုန်ဖင်ကလာကြွားသားဗျဟုတ်ပြီဗျာဒီလေကြွားမာချီကြုံအောင်လို့ဟဲ့ငါပိုးဆိုးနေပြီဟမ်ငါပိုးဆိုးနေပြီမာသွားလို့အကုန်ကတော့ကတော့အကုန်ဒီဘက်ခဏလဲစမ်းပါနဖာကြိုးထိုးခြင်းတို့ဟဲ့ဒီနေ့လူရှင်တော်တွေကျွန်တော်တလေးဆန်တော့တဲ့ပို့နေတာပဲမဟုတ်နဲ့အကွာမောင်လေးဆိုတော့ပေါ့နော်ငါနွားမင်းမောင်လေးတို့ဖွဲ့လားဟမ်ဒီကကိုကိုဖွဲ့လဲမဟုတ်မောင်လေးဖွဲ့လဲမဟုတ်တတ်တတ်နေတဲ့ဂျာစင်ငယ်ဖွဲ့ထားဆိုင်ကြပါလာလာဖြစ်ဖြစ်လောက်ပါလှူရှမ်းကျွန်တော်ဆရာပိုင်စိုးဝီတိတော့ဒါဆိုင်အေကြပါခင်ဗျာတောင်းရှင်းတော့တမိုက်ချီစစ်တော့တိုက်ပြီးချီတော့ဟော်ဒီဆိုင်ပါပဲဟော်ဒီဆိုင်ဒါကြောင့်လော်ကီတမိုက်စင်တာယာမှုဖက်ပြီးတော့ပိုင်စိုးဝီညီလေးဆရာရဲ့တပစ်ပါတကူလက်ဆိုတော့ပြဒီလိုလှူဆမ်းမှာကွာလှူဆမ်းကြိုက်သွားပြီဟင်ကျွန်တော်ဟုတ်လားမင်းနမဝမ်းတာရဗျာဟေးမမရီလူငယ်လေးနောင်နောင်ဟေးကျွန်တော်ညီလေးနော်လူငယ်လေးလူရောမင်္ဂလာမန္တကြီးရဲ့လေပိုင်ဆိုဝီဆိုရဲကျမတို့ရွာစားရေလူရောမင်္ဂလာမန္တကြီးရဲ့လေပိုင်ဆိုဝီဆိုရဲကျမတို့ရွာစားရေဒီပြေမိမူတိုက်လို့မှာနေမိမွေဆိုင်ပြညာစာဒီပြေမိမူတိုက်လို့မှာနေမိမွေအလူတကားအလူမပွဲမြောက်ချီနူရဲ
ไม่ต้องดูสิเนี่ยเสียลีมองใครดูขอมาเลยครับเนี่ยโอ้เสียใครเนี่ยประดิษฐ์เนี่ยก้าวอีมาก้าวอีฮอรี่เนี่ยชอเรเนี่ยมาประดิษฐ์วิปัสสนาอเกจจะลุยาบารีจันทร์รู้เย็นเนี่ยเสียใครนั่งอยู่นับหูมาต้องดูยากเลยนะฮอรี่เนี่ยนะจังเบบีฮอรี่เนี่ยตาดีมองนี่นะชูซานี